70.81 မှာ Telegram link ကို Facebook ပေါ်မှာ share လို့ရှိရင်Facebook 70.81 မှာ Telegram link ကိုထည့်ပြီးတော့ Facebook မှာ share လို့ရှိရင်ဒီ 70.81 ဆိုတဲ့ link ကိုတန်း share လို့မရဘူးအဲ့တော့ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်တို့တစ်ချက်ပြပေးမယ်ပေါ့နော် Okay အဲ့တော့ကိုရောက်စေခြင်းနဲ့ပေါ့နော်ဗီဒီယိုတစ်ခုပေါ့ဥပမာပြန်ဒီဗီဒီယိုလေးပဲဆိုပါတော့နော် copy link ယူလိုက်တယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ 7-day advisors မှာ account ဖွင့်ထားတဲ့ account ထဲမှာဒီနေရာလေးပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ short term ဆိုပြီးတော့ link လေးထုတ်လိုက်တယ်အဲ့တော့တခြားlink နေဆိုလို့ရှိရင်တော့ Telegram link မဟုတ်ပဲတခြား link နေဆိုလို့ရှိရင်ဒီအခုပေါ်လာတဲ့ 70.81 ဆိုတော့တန်း share လို့ရတယ်ဒါပေမဲ့ Telegram link ဆိုလို့ရှိရင်တော့တန်း share လို့မရဘူးပေါ့နော်အဲ့တော့ဘယ်လို share မလဲဆိုလို့ရှိရင်ဒီ 70.81 ဒါလေးကိုကျွန်တော် copy ယူလိုက်ယူပြီးသွားပြီဆိုရင် Telegram မှာ channel တစ်ခုဖွင့်ပေါ့နော်ကိုယ်ပိုင် channel တစ်ခုဖွင့်လိုက်ပါ Telegram မှာဥပမာ movie link ပေါ့နော် movie link နေတင်မှာဖြစ်တဲ့ movie link ဆိုပြလိုက်ပါတယ်ကျွန်တော်ကတော့ public ထားလဲရပါတယ် Okay public ထားရင်တော့ဒီလိုမျိုးနေလေးပြပါနော်MBA နေတစ်ခုပြလိုက်ပါတယ်ပြီးပြီဆိုလို့ရှိရင်တော့ခဏတော့ငါ7-day.81 link ပေါ့နော်အဲ့ဒါလေးကဒီလိုလေးတင်လိုက်ပါပြီးပြီဆိုလို့ရှိရင်ဘာဇက်ကားလဲပေါ့နော်ဒီကဒါပါတော့demo video ကိုကြည့်ဖို့ဒီ link ကိုနှိပ်ပါပေါ့နော်ပြီးဆိုဒီလိုလေးချလိုက်emoji လေးတစ်ခုနဲ့အောက်ကိုဒီလက်ညှိုးလေးထိုးပြလိုက်ပါနော်ကျွန်တော်လက်ညှိုးလေးပေါ့နော်အဲ့ link လေးကိုပြရပုံစံလေးပေါ့ဒီလိုလေးပေါ့ပြီးဆိုရင် share လိုက်ပါပြီးပြီဆိုလို့ရှိရင်တော့ဒီဟာကို copy ယူပါဒီ link ပေါ့နော်ဒီပို့ရ link ကို copy ယူပါယူပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီ link ကိုပဲFacebook ပေါ်မှာတင်မယ်ပေါ့နော်အဲ့တော့ဒီ link ကိုကျွန်တော်တို့ Facebook မှာတင်မယ်ဆိုလို့ရှိရင်ဒီမှာမနော်ဒီလိုမျိုးလေး Facebook မှာတင်လိုက်ပါတင်လိုက်လို့ရှိရင်ဒီလိုမျိုးလေးတွေ့ရမှာပေါ့နော်ဒါကျွန်တော်နမူနာတင်ပြပါနော်ဒီလိုမျိုးလေးတွေ့ရမှာပေါ့နော် link ကိုဝင်လိုက်တာ ਨੇ ဒီလိုပုံစံလေးတွေ့ရမှာပေါ့နော်ဒီ 7-day.81 ကိုနှိပ်ဖို့အတွက်ဒီနေရာလေးကိုရောက်သွားမှာပေါ့အဲ့တော့Telegram link ကို 7-day.81 ကိုအသုံးပြုပြီးတော့တင်မယ်ဆိုလို့ရှိရင်ဒီပုံစံအတိုင်းလေးတင်ပါဒီ 7-day.81 link ကိုတန်းပြီးတော့ Facebook မှာမတင်ပါနဲ့ပတ်စံသိမ်းမရပါဘူးမရတာများပါတယ်ကျေးဇူးပါ